တို့တိုင်းသူပြည်သားတွေဘာသာဝင်တွေအားလုံးဒါကိုစဉ်းစားဖို့လိုတယ်။ဘာသာတရားဆိုတာလူရဲ့အသိပညာကိုမြင့်တင်တာ။လူရဲ့စိတ်ပိုင်းနဲ့ရုပ်ပိုင်းမှာကြောက်ရွံ့လာမဲ့ဒုက္ခကိုအသိပညာနဲ့မေတ္တာတရားနဲ့ကယ်တင်ဖို့အတွက်ဖြစ်ထွန်းပေါ်ပေါက်လာတဲ့သင်ကြားမှုစနစ်ဖြစ်တယ်။ဒါဘာသာတိုင်းဆရာအဲ့ဒီရွယ်ချက်အဲ့နှလုံးသားမရှိဘူးလို့ဘာသာတရားကလူသားတွေဘာလို့ဖို့လဲ။တနည်းပြောရရင်ဘာသာတရားကလူသားတွေဘာလို့ဖို့လူသားအတွက်ဘာသာတရားအဲ့ပညာနဲ့အသိပညာပညာနဲ့မေတ္တာနှစ်ပါးစုံကိုမဖြစ်စေဘူးဆိုရင်အဲ့ဘာသာရေးဆရာတို့ဒီဘာသာရေးနောက်လိုက်ဒီပုံမှာလူလေလို့ကရုံးပေါ်ထိတ်ခွက်ချင်းသာလဲเนาะတို့ကဖြစ်လိမ့်မယ်ဒါကြောင့်ဘာသာရေးရဲ့ကျွန်တနည်းပြောရရင်เนาะဘာသာရေးစနစ်မရဲ့ကျွန်ဟာငါတို့တိုင်းသူပြည်သားတွေယနေ့ကဘာမာလဲဒီလိုခံနေရတာပဲเนาะဒါကြောင့်မလို့ဘာသာရေးမှာဆရာလုံးကြတဲ့ကောင်ကြီးရဲ့လူလေလှုပ်ချင်းပေါ့ကို့အတ္တကို့အကျိုးစီးပွားကို့မာနကိုရှင်းလန်းနေပြီးတော့မှကို့ကိုကို့ွယ်စိတ်ကပ်လာတဲ့ကို့ဘာသာဝင်ဖြစ်တဲ့လူတွေပေါ်မှာလူလေကြเนาะရှင်ကိုပူဇော်အလေးမြတ်ပြုမှုကိုခံလို့ပြီးတော့မှဒါလို့အောက်တန်းကြကြအမှန်တရားကိုမပြောဘဲနဲ့ကို့ကျိုးကို့စီးပွားကိုငဲ့ပြီးတော့အာနာလူနဲ့ပေါင်းနေတဲ့ဖြစ်ဟာငါတို့နိုင်ငံလောက်ရှက်စရာကောင်းတာဒေဒီဘာမှမရှိတော့ဒီအောက်တန်းကြတဲ့လူတွေကြောင့်ညနေရကြောင့်မလို့အတိတ်ကံကြောင့်လို့ပုံချလို့ရှိလို့ရှိရင်အဲ့ဒါအာနာယူရဲ့တတ်စာအကြိုက်ပဲနော်ဒါဒီအာနာလူမှုဟာဟုတ်လားမင်းအောင်လိုင်းနဲ့အာလက်ပါစီရိဆရာတော်သားရဲ့လူလေလုံးမှုဟာထာဝရဘုရားရဲ့အလိုတော်အတိုင်းပဲဆိုရင်တော့မင်းတို့ထာဝရဘုရားကိုကိုးကွယ်တဲ့သူတွေကမင်းတို့ကိုယ်တိုင်အဲ့ထာဝရဘုရားကိုစော်ကားတာပဲနော်တနည်းဒါရီကအခုယနေ့နော်မဟုတ်ပါဘူးဒါရီကထာဝရဘုရားကြောင့်မဟုတ်ဘူးမန်နဲ့နောက်ရှက်တာဆိုရင်လည်းပဲအေးအဲ့မင်းတို့မတရားလို့တော့မန်နဲ့ကိုလှည့်ရှာတယ်မတရားမှုတွေမကောင်းမှုတွေဖြစ်လာတဲ့အခါမှာမင်းတို့ကိုယ်တိုင်အသိပညာတွေဟုတ်လားမေတ္တာတရားတွေနဲ့ကြိုးစားချပွေအားထုတ်ပြီးတော့မတရားမှုကလွတ်မြောက်အောင်ဆင်းရဲဒုက္ခလွတ်အောင်မကြိုးစားခြင်းပဲနဲ့မန်နဲ့ကိုလှည့်ရှာခြင်းဟာကိုယ်ရုပ်မာတာကိုမန်နဲ့ကိုထိုးရှာတာပဲနောက်တစ်ချက်ကတနည်းပြောရရင်တော့ဒါကိုကအလုတ်ကောင်းတာမလုပ်ရှင်တဲ့ခါမှာဒါတွေဟာထာဝရဘုရားကြောင့်လို့ပြောတာတွေဟာမင်းတို့ထာဝရဘုရားကိုတသက်မဲ့စော်ကားခြင်းတာဖြစ်တယ်အဲ့တော့ဗုဒ္ဓရဲ့တရားအရာဘာသာတရားတွေမှာငါတို့အမြဲတမ်းပြောတယ်စစ်မှန်တဲ့ဘာသာအစိုးမကိုလိုချင်လားမင်းတို့ဘာသာရေးစာအုပ်တွေကမန်နဲ့ဆိုတော့ဖယ်လိုက်စမ်းလို့ဆိုတော့နော်မင်းတို့စစ်မှန်တဲ့ဘာသာတရားကိုစစ်မှန်တဲ့လူတန်ဖို့လူသိက္ခာမြင့်ရင်ဘာသာတရားတွေကမန်နဲ့ကိုဖယ်လိုက်အဲ့မနက်ဆိုရင်နောက်ဆက်နေတာဖယ်လိုက်လို့ရှိရင်မင်းတို့ကိုယ်တိုင်စူးစမ်းရမယ်ဆိုတော့ပေါ်ပေါက်လာလိမ့်မယ်အဲ့တော့မင်းတို့ငါတို့ဟာအားလုံးကိုယ်တိုင်မစူးစမ်းခြင်းပဲနဲ့အဲ့မနက်ဆိုတဲ့အရာစောက်ထဲရအရာကိုစိတ်ထဲမှာဥပဒဏ်တရားတွေနဲ့ဆွဲထားတယ်ယူထားတယ်အဲ့ဒါဘာသာရေးဆရာကြီးကခေါ်တယ်အဲ့ဒါမင်းတို့အာနာရှင်ကြီးရဲ့အကြိုက်ဇက်ကောင်ဇေယိုက်တစ်ခုပဲဆိုတာကိုအားလုံးနားလည်ဖို့လိုအပ်ပါတယ်စူးစမ်းပါစစ်ဆေးပါလေ့လာပါသုံးသပ်ပါစင်ကြယ်ပါလူသားတိကျွံခံဖို့မဟုတ်ဘူးယနေ့အာနာလူတွေရဲ့ကျွံဖြစ်ဖို့မဟုတ်တယ်လို့ဒီနေ့ငါတို့ຫນွေဥတော်လံရေးကိုကြိုးစားနေတယ်ငါတို့တိုင်းသူပြည်သားတွေငါတို့အားလုံးဘာသာမြေလူမျိုးမျိုးရဲ့နှလုံးအိမ်မှာအာနာလူရဲ့ကြုံမခံကြလို့အေးအဲ့လိုပဲအဲ့ဘာသာရေးတင်ကြားမှုစနစ်မားတွေကကြုံဖြစ်ကလွတ်မြောက်ဖို့ငါတို့ဒီအမှန်တရားကိုပြောဆိုနေခြင်းဖြစ်တယ်ငါတို့ဟိုက်တော်လံရေးထဲမှာဒီအာနာလူနဲ့လက်ပါစီတွေကပဲတတ်လို့သေးသေးငါတို့ကြားမိုင်မကောင်းလို့ပဲသေသွားသေးသွားဟဲ့ငါတို့ရဲ့ຫນွေဥတော်လံရေးဒီအနာဂတ်မှာအာနာလူနဲ့လက်ပါစီဆရာတော်တသက်ရဲ့စနစ်မားနိုင်ငံရေးစနစ်မားဘာသာရေးစနစ်မားတွေစိတ်သုံးသွားပြီးတော့တိုင်းသူပြည်သားတွေချမ်းသာကြံရခဲ့မယ်ဆိုငါတို့ရဲ့ပြောဆိုရမှုငါတို့ရဲ့အသက်ဆုံးလို့မှသည်ငါတို့တန်တယ်လို့ခံယူပြီးငါတို့သေသွားမယ်ဓမ္မတော်ဆောစုကြီးပြောလို့ပဲဤသူသည်သူဆောင်ရွက်ရမယ့်တာဝန်တွေကိုတာဝန်ကျေစွာဆောင်ရွက်ထားပြီးတော့သေဆုံးသွားသည်ဆိုတာပဲเนาะအုတ်ကူမှာရေးရင်ရေးမရေးရင်နေเนาะအဲ့လိုငါတို့တိုင်းပြည်အတွက်တိုင်းသူပြည်သားလူထုနဲ့ဆွန့်တင်ကြောင်းစေးကိုသုံးဆောင်ခံစားပြီးငါတို့ဒီလိုနှလုံးသားတွေနဲ့အမှန်တရားကိုပြောဆိုခြင်းဖြစ်ပါတယ်ဒါကြောင့်မလို့မတရားတာတွေလုပ်တာတွေခံလာတဲ့အချိန်မှာအတိတ်ကမကောင်းလို့ဝကျွေးရှိလို့ပုံချချက်တူသည်၎င်းနော်ထာဝရဘုရားရဲ့အလိုတော်တိုင်းပဲလို့ပြောဆိုနေခြင်းတို့ဒီ၎င်းနော်မန်နဲ့ရဲ့နောက်ဆက်မှုတွေပါလို့ပြောဆိုနေမှုတွေ၎င်းထိုရာတို့ဒီအာနာယူတို့ရဲ့အကြိုက်နော်တိုင်းပြည်ရဲ့အာနာကိုလူလူတဲ့အာနာရှင်လို့ပြောနေတဲ့အစွမ်းနာပြောတဲ့လူကတော့အာနာရှင်စိတ်ကတော့ကျွန်တပေါက်စိတ်နဲ့နော်လူရုပ်လူချုပ်လူနော်အဲကဒန်းကောင်တွေပေါ့တနည်းပြောရင်တော့ကိုယ့်တဲ့ကြီးပွားတဲ့လူတွေကဒန်းတွေကတောင်းထဲမှာထည့်ထားတယ်နော်အဲ့လေရကဒန်းကောင်လေးကိုဖမ်းတယ်တောင်းထဲမှာထည့်ထားတယ်တောင်းထဲမှာထည့်လို့ရှိရင်ကဒန်းတော်ကောင်ကတောင်းထဲကနေရက်ပြီးပေါ်တက်မယ်ဆိုရင်အဲ့ဒါဟိုဘက်ကတက်မကန်ဘူးအောက်ကကဒန်းကဆွဲချဒီလိုလူယုံမှမျိုးတွေလေနော်တိုင်းပြည်အတွက်ကောင်းအောင်လုပ်မဲ့လူတွေအားလုံးထောင်တွင်းအချင်းချအကုန်ဆွဲချပြီးတော့မှလူယုံမှတွေကတိုင်းပြည်ထဲမှာနော်လူပေါ်လူစော်လုပ်လို့တာဒါတွေကိုငါတို့တိုင်းသူပြည်သားတွေဟာဒါကြောင့်မလို့ငါတို့ရဲ့ဘာသာဝင်တွေအသီးသီးခရစ်ယာန်ဘာသာဝင်ပဲဖြစ်ဖြစ်အစ္စလာမ်ဘာသာဝင်ပဲဖြစ်ဖြစ်ဟိန္ဒူဘာသာဝင်ပဲဖြစ်ဖြစ်နတ်ကိုဝယ်တဲ့ဝါဒပဲဖြစ်ဖြစ်ဘေးဒင်းယုံကြည်တဲ့ဝါဒပဲဖြစ်ဖြစ်အဲ့အကလေးလည်းမနမမင်းတို့ပေါ့ယုံယုံဗုဒ္ဓဘာသာလို့ပဲမင်းတို့ပေါ့ပြောပြောဘယ်ဘာသာကိုကိုးကွယ်တယ်ပြောပြောမင်းတို့ကျင့်သုံးရမယ်မင်းတို့မတရားမှုကိုယ်ရင်ထဲမှာလည်းပယ်ခွာပြစ်ရမယ်နော်အဲ့တော့ပတ်ဝန်းကျင်မှာဖြစ်ပေါ်လာရင်ဒီမတရားမှုကိုငြိမ်ခံမနေရဘူးလူသားဟာငြိမ်ကြည့်မနေရဘူးလူဟာလူပတ်ဝန်းကျင်နဲ့နေတယ်ဆိုရင်အဲ့ပတ်ဝန်းကျင်မှာဖြစ်ပေါ်လာတဲ့မတရားမှုကိုလည်းငါတို့ပြောဆိုဖယ်ရှားရတဲ့တတ္တိစိတ်ထားနှလုံးသားတွေရှိမှလူမြည်တယ်တိတ်ခါရှိတဲ့ဂုံရှိတဲ့လူမြည်တယ်တိတ်ခါရှိတဲ့ဂုံရှိတဲ့နိုင်ငံသားတွေဖြစ်မယ်
အဲ့လိုစိတ်ဓာတ်နှလုံးသားရှိတဲ့နိုင်ငံတွေမှာအခုနိုင်ငံတွေမှာတရားဥပဒေပြတ်တာကုန်ပြီနော်လွတ်လပ်ကုန်ပြီဒဏ်လူညီမြခြင်းအကျိုးတွေကိုခံစားကုန်ပြီဒီလိုဆွလွတ်မှုတွေဒီလိုစူးစမ်းအထောက်အကူတွေဒီလိုစူးစမ်းဆင်ခြင်မှုဆိုတဲ့အသိပညာတွေကိုတို့ကခြေတမ်းပြတယ်မယ်နဲ့နော်ဘာသာရေးဆရာတွေရဲ့နောက်လိုက်ကြုံကလေးတွေပဲလုပ်နေကြမယ်ဆိုရင်အာနာယူတွေရဲ့အကြိုက်သားလင်ဖြစ်မယ်တတ်စားသားလင်ဖြစ်တယ်ဒါကြောင့်မလို့ဘယ်ဒုံကမှမရဘူးတဲ့နော်တော့အာနာလူတွေရဲ့လက်အောက်ကလွတ်မြောက်ပဲဆိုရင်တော့ဘယ်တော့မှမစူးစမ်းခဲ့ဘူးတဲ့စူးစမ်းအားထုတ်မှုမျိုးကိုငါတို့တိုင်းသူပြည်သားတွေစူးစမ်းအားထုတ်ရဲဖို့လိုတယ်အဲ့တော့အဲ့လိုစူးစမ်းထုတ်ရဲဖို့ဘာလို့လဲဆိုရင်ဗုဒ္ဓဘာသာစာနာတိပတိစာနာချိရင်ဘာမစိုးမဖြစ်ချိရမလုံးกว่าလို့ဆိုပြီးတော့စူးစမ်းအားထုတ်ရဲဖို့လိုတယ်စန္ဒဝရောကိဏမံကမနာသိသတိဟေးစာနာတာချိလို့ရှိရင်မပြီးစီးတဲ့ကိစ္စဆိုမရှိနိုင်ဘူးကွာငါတို့အာနာယူနဲ့လက်ပါစီတွေကငါတို့ဖာဘိုလ်ချုပ်အောင်ဆန်းတကယ်တိုင်းတစ်ပါးလောက်ကလွတ်မြောက်အောင်လွတ်ပြီးခဲ့တဲ့လွတ်လပ်ရေးကိုဒီအာနာလူတွေကကိုတိုင်းသူပြည်သားရင်းတော့ဘာသာရေးရဲ့အစိုးမတွေနဲ့သူဘာသာရေးဆရာတွေနဲ့အင်ညမညာပေါင်းပြီးတော့မှငါတို့တိုင်းသူပြည်သားကိုနိုင်ငံရေးစနစ်မှာဘာသာရေးစနစ်မှာနေဂုတ်သွေးဆုပ်ပြီးလူလေလုတ်ချင်နေမှုနော်ငါတို့ကမရအရနော်နော်ကြကုတ်ကြခဲအမှန်သေးပြီးတော့မရရငါတို့တွန်းလှန်ငါတို့ဒီစနစ်အောက်မှာငါတို့ဘယ်တော့မှမနေဘူးနော်ဒီစနစ်အောက်မှာနေထိုင်ရခြင်းသည်ကျွန်းတပေါက်တို့ရဲ့နော်လူစိတ်မရှိတဲ့လူတို့ရဲ့အမနုဿလူစိတ်မရှိတဲ့လူဆိုတာဘလို့မဟုတ်ဘူးအဆွဲပြူးပြူးကြီးမလို့ဘူးယနေ့အာနာလူမင်းအောင်လည်းနဲ့လက်ပါစေနဲ့ဆရာတကာတပိုက်တို့ဟာအဲ့ဒါအမနုဿပဲအဲ့အမနုဿလူစိတ်မရှိတဲ့လူတွေကြောင့်ငါတို့တိုက်ပြီးဟာဒီဘေးသင့်နေရနော်ဒါကြောင့်မလို့ငါတို့လူတို့ရဲ့အာမန်တော်လန်ရဲ့အာမန်နွေဦးတော်လန်ရဲ့မှာအမန်တကယ်ငါတို့ဒီအောက်ကမနေသင့်ဘူးဆိုတာကိုငါတို့ဟာမမှန်ငံနဲ့တိုက်ပြီးတဲ့လူတွေနဲ့စွန့်ကိုစားပြီးတော့ဒီစိတ်တအာမန်ဒီစင်နာရီကိုကျေးဇူးတုံ့ပြန်ဆက်နေခြင်းဖြစ်ပါဒါကြောင့်စန္ဒရှိရင်ဖြစ်ကိုဖြစ်ရဒီအာနာလူတွေအောက်မှာငါတို့နေကုန်မနေဘူးဆိုစန္ဒရှိရင်ငါတို့လုတ်ကိုလုတ်စန္ဒရှိရင်တို့ကစူးစမ်းအထုတ်တယ်စူးစမ်းတို့ရင်တော့ကပညာပါလာတယ်ရှေ့ကကိုရှင်ဝင်းမောင်တို့ဇော်ထွန်းညီတို့တင်ပြသွားတယ်ဟောဒီနေ့အစလုံးကတော့ကောင်းပြီဒီမတရားလုပ်မှုမလုပ်ပါနဲ့ဆိုပြီးတော့ခလေးတွေရေလေးတွေပန်းလေးတွေနဲ့ဟိုစစ်သားတွေကိုပြည်သူစစ်သားတို့စစ်သားပြည်သူရဲတို့ရဲဆိုပြီးတော့ရှင်ကိုဥရှာလည်းသွားပြီးပန်းလေးတွေရေလေးတွေနဲ့ဒီလိုမတရားအာနာမသိမ့်ပါနဲ့တိုင်းပြည်ဒီလိုမလုပ်ပါနဲ့လို့ပြောတဲ့ခါမှာကလေးတွေကိုရက်ဆက်စာရိုက်တက်ဖြတ်တောင်းသွင်းခြင်းချယောက်ျားချင်းတော်မှာအခုဘုန်းကြီးပါဇက်ကမထွက်သင့်နဲ့တော့ယောက်ျားချင်းတော်မရင်းကျင်းနဲ့အောက်တန်းကြတဲ့အမှုတွေကိုလုတ်ခဲရုပ်မာခဲ့တာမဟုတ်ဘူးလားတော့ဒီလိုရုပ်မာခဲ့တဲ့ကောင်တွေကိုဒါကြောင့်ကလေးတွေကမခံနိုင်တော့တဲ့ခါမှာဒီလူရုပ်မာတဲ့ဟာဘာသာရေးရဲ့အဆိုးမှလည်းမရတော့ဘူးဒါကြောင့်မလို့လူကောင်းတွေလက်နဲ့မကင်လူရုပ်မာတွေလက်နဲ့ကင်ပြီးတော့တော့လူကောင်းတွေကိုခေါင်းနဲ့အုပ်ချုပ်လိုက်မယ်ဆိုပြီးတော့မခံရင်လို့ဘာသာရေးဆရာတွေရဲ့တရားတွေကောင်းမွန်စွာပြန်ပွားပြီးတော့လူလောကချမ်းသာစေဖို့တော့တိုင်းသူပြည်သားတွေအလှတရားတွေဖူးပွင့်ဝေဆာဖို့တို့ဘဝတွေအသက်တွေကိုပေးခဲ့ကြပြီမဟုတ်လားဒါကြောင့်မလို့ငါတို့ကစန္ဒာအဓိပတိဒီကလေးတွေကတော့ဘဝကိုအသက်ကိုပေးရသေးရင်တော့ငါတို့ဟာတိုင်းသူပြည်သားလူတိုင်းနဲ့ဆုံးကိုစားနဲ့ဘာသာရေးဆရာအလုံးဟာဒါလေးတော့စာနာစိတ်ချပြီးတော့တို့ကြိုးစားဖို့လိုတယ်ဒါဗုဒ္ဓဘာသာတိုင်းဝန်ရဲ့ရဟန်းချုပ်လင်းသူတော်စင်အလုံးလဲအမှန်တရားဘက်ကယက်တည်ဖို့ပါဘာဒီထွက်ပြေးရမှာလဲစာနာထွက်ပြေးရမှာလားတဏ္ဍကေရမှာလဲမဟုတ်ပါဘူးအမှန်တရားဘက်ကရင်းရင်းငင်းငင်းယက်တည်ကြပါတိုင်းသူပြည်သားတွေတော့အမှန်တရားတိုင်းသူပြည်သားကိုမတရားလုပ်နေတာကိုဒါကိုမှန်တယ်လို့ယူဆရင်တိုင်းသူပြည်သားတွေရှင်ကိုဦးထဦးရှာချင်းတွေလူတိုင်းချင်းတွေဟာကိုယ်တွေအတွက်အစိတ်တောက်တွေဖြစ်လာမယ်ပိန်တော်ပိသာအာယောဂုံလောအာယောဘတ်တော်ဝစီဝရဝိဟာရောအာယောဂုံမီဝတတိဝေရောဝအင်းစလီဒကာရမသရာတရားနဲ့လူတိုင်းနဲ့စားဝယ်ဆင်းဟာတန်လုံးတန်ငယ်ဖြစ်လာမယ်အမှန်တရားဘက်ကမရက်ရင်အမှန်တရားဘက်ကရက်ရင်နော်ကိုယ်ကျိုးစည်းဝါကိုကြည့်ပြီးတော့အဲ့လိုနေမယ်ဆိုရင်ကိုယ်ခန္ဓာကိုယ်မှာလူတန်းနဲ့ဝတ်တဲ့သင်္ကန်းကယနေ့တော့ဘာသင်္ကန်းညာသင်္ကန်းဝတ်လို့ကောင်းမယ်ဒါပေမဲ့တံပြားဖြစ်လာမယ်ပလျံကြီးကြီးမီလီယံဆိုရင်တံပြားဖြစ်လာတော့ရထိုင်လဲနေစရာကြောင်းဆိုတာကိုယ့်အတွက်ဒဲဟိုးဖြစ်လာမယ်နောက်ဘဝမကူဘူးနောက်ဘဝကျမှဒဲဟိုးကြမှာအခုဘဝဘဝကိုစိတ်ပိုင်းဆိုင်ရာဖိစီးမှုဖြစ်နေလို့ဒဲဟိုးမတရားမှုတွေရဲ့တက်ခွာစီခြင်းခံနေရလို့အဲ့ဒါစိတ်ပိုင်းဆိုင်ရာမှာအဲ့ဒါမိလောင်နေတာပဲအလျံကြီးကြီးနဲ့အဲကြောင့်တတိဝေရောဝအင်းစလီနော်ဒကာဓမ္မတွေညွန့်ယုံလေးမြတ်ပြုပြီးတော့ရှင်ကိုပူဆိုဖူးမြော်မှန်လို့ဘလို့ရခြင်းလीအလျံလက်လက်မြတ်မြတ်ထက်သည့်လှံရက်ကိုမိုးဝိုင်းထိုးသည်နဲ့တူတယ်လို့ပြောတာ။ဒါကြောင့်မလို့အားလုံးဗုဒ္ဓကိုမျက်နှိုးကြရတယ်။ဗုဒ္ဓရဲ့အစိုးမကိုရှင်းမျက်နှိုးကြရတယ်။အားလုံးသောဘာသာရေးတွေကမေတ္တာတရားနဲ့ပညာတရားအလားတရားကိုမျက်နှိုးကြရတယ်ဆိုရင်ထိနန်းစည်းစိမ်ကိုစော့ဘဝမှာဖဏမစီထိမဆောင်မနဲ့လှဲ့လေခဲ့တဲ့ဗုဒ္ဓရဲ့တရားကိုမျက်နှိုးကြရတယ်ဆိုရင်အားလုံးသောဗုဒ္ဓဘာသာဝင်ကိုယ့်ရဲ့ကိုယ့်ရဲ့ဦးဇင်းတို့ရဲ့ကြီးကြကုန်သောနော်ဘာသာရေးဆရာနော်အဲ့တော့ပုဂ္ဂိုလ်များကိုယ့်ရဲ့ငယ်ချကုန်သောညီတော်နောင်တော်များအလုံးစုံဆရာကြီးဆရာလေးများနော်အာဂရိ၄ပါးမှာငါရဲ့စိတ်ဟာနော်ဆန္ဒဂရိချစ်လို့ပဲလိုက်တာဖြစ်နေလားနော်ဒေါသဂရိမုန်းလို့ပဲလိုက်တာဖြစ်နေလားဘယဂရိဘေးကြောက်လို့အမှန်တရားဘက်ကမရက်တည်းရဖြစ်နေလားမောဟဂရိအမှန်မတည်ဘဲနဲ့ပြည်သူလူတွေဆန်းကိုစားပြီးတော့နော်အာဂရိထဲမှာငါကြောက်ရွံ့နေလားအာဂရိထဲမှာကြောက်ရွံ့နေတဲ့လူဟာဘာတွေပဲတရားအထုတ်နေပြောပြောဘာတူတနေဆောင်နေပဲပြောပြောဘာဝီနီးကျင့်နေပြောပြောအဲ့ပုဂ္ဂိုလ်နှလုံးအင်အားဓမ္မဆိုတဲ့အရာသာရှိလာတဲ့အရာကင်းစိတ်နေတယ်
ဓမ္မကင်းစိတ်နေတဲ့အတွက်ကြောင့်မလို့သူ့ပုဂ္ဂိုလ်ရဲ့အကျင့်တို့သည်ဒါဝိနည်းရမမြူဝိနည်းမမြူတိလမမြူဒါကြောင့်ဓမ္မကင်းစိတ်ဖို့အတွက်တို့ဘာသာရေးဆရာတွေကခြေကနေစူးစမ်းအထောက်အထားလာတယ်မဟုတ်ဘူးလားဒါကြောင့်မလို့ဒါကြောင့်တိုင်းသူပြည်သားတွေရောဘာသာရေးဆရာတို့အားလုံးကဒါကြောင့်မလို့ဓမ္မဘက်ကမမငန်ရက်ဒီသာနာဓိပတိသာနာတာရှိလို့ရှိရင်ဟိုက်မတရားမှုကချုပ်ကိုချုပ်ခြင်းရမယ်သာနာတာမှာဝရိယဓိပတိဝရိယရှိလို့ရှိရင်ဟိုက်မတရားမှုသည်ချုပ်ကိုချုပ်ခြင်းရမယ်ဒီနေ့စူးစမ်းလာခဲ့ပြီဒီလိုစူးစမ်းအထောက်လာခဲ့ပြီတော့ကလေးတွေအုတ်ရတောင်းမတော်မင်းရတနက်နဲ့ပြစ်ခဲ့ပြီမရရတွန်းလာတဲ့ကမှာယနေ့တီထွင်မှုတွေကဆရာဦးထွန်းကြီးတို့ဟိုယနေ့ကိုရှင်ဝင်းမောင်တို့ပြောသွားသလိုဖြစ်ပေါ်လာပြီမို့လားဒါကြောင့်မလို့ငါတို့ရဲ့လူဦးတော်လိုက်ရင်ဒီနောက်ဆုံးမတော်ဘူးခြေကိုတိုးတက်လာတယ်ဘဝတွေအသက်တွေပေးပြီးတော့ကလေးတွေကစူးစမ်းရဲဆိုရင်ငါတို့တိုင်းသူပြည်သားတွေကကိုရှာဝေထားတဲ့စီးပွားဥစ္စာတွေကပြန်ရှာလို့ရတဲ့စီးပွားဥစ္စာကိုပေးကမ်းဆွန့်ကြဲပြီးတော့ဒီလူဦးတော်လိုက်အောင်မြောင်ဒီမတရားမှုတိုင်းပြည်မှာခေါင်းနှင်းပြီးတော့မတရားဓာတ်မှုလံမှုတွေအုပ်ချုပ်တဲ့စနစ်ချုပ်ငြင်းရအောင်ငါတို့သာဏဝရိယနဲ့ပေးကမ်းဆွန့်ကြဲအပ်တယ်မဟုတ်လားပိကံဆွန်ကျင်နိုင်ဖို့လိုတယ်ဒါဟာပညာကကြီးစိုးလာပညာအဓိပတိအဓိပတိဆိုတဲ့သာဏဝရိယပညာတွေကစိတ်နှလုံးရင်မှာကြီးစိုးလာမယ်ဆိုရင်ဒီမတရားမှုတွေကြောက်ကိုကြောက်ဆိုရမယ်ဒါကြောင့်ဟိုငါတို့တိုင်းပြည်ကိုခြေလူဆက်ပြောလိုတာကနော်မရဘူးသေးတဲ့အကျိုးစီးပွားလွတ်လပ်မှုတိုင်းပြည်မှာမတရားလုပ်နေတဲ့လွတ်လပ်မှုအကျိုးစီးပွားကိုမရဘူးသေးတဲ့အကျိုးရလတ်ကိုရကျင်နေဆိုရင်အာဏာလူတွေနှစ်ပေါင်း90နီးပါးအုပ်ချုပ်လာခဲ့တယ်နှစ်ပေါင်း90ကျော်အုပ်ချုပ်လာခဲ့တယ်တိုင်းပြည်ဟာဗိုလ်ချုပ်တို့နော်အသက်သွေးရှင်နဲ့ထမ်းနေပေးလိုက်တာကိုယ်လူမျိုးချင်းကိုတိုင်းသူပြည်သားရင်ရက်ဆက်ရုပ်မာနေတဲ့ဒီလူရုပ်မာတစုနော်စနစ်မကိုကျင့်သုံးနေတဲ့နော်အမိုက်တစုလူကတော့အာနာရှင်စိတ်ကကျွန်ဖြစ်နေကြတဲ့ဘာသာရေးဆရာတစုဝါဒနီနော်အာနာလူတစုကိုတို့တိုင်းသူပြည်သားတွေတို့နိုင်ငံသားတွေဟာနော်တွန်းလှန်ပြုပြနေမယ်ဆိုရင်မယာဘူးသေးတဲ့နော်ရက်လက်ကိုလိုချင်ရင်မလုတ်ဖူးသေးတဲ့သာဏဝရိယပညာတို့ဖြင့်ကြိုးစားအားထုတ်မယ်ဆိုရင်တို့တိုင်းသူပြည်သားတွေဟာမှန်ကန်တဲ့အားမှန်မှန်ကန်တဲ့စိတ်ဓာတ်မှန်ကန်တဲ့ရည်ရွယ်ချက်မှန်ကန်တဲ့လောက်ရတယ်မလို့ငါတို့အနာဂတ်တိုင်းပြည်ဟာလွတ်လပ်ခြင်းပြန်မြောက်တာရှင်နဲ့အင်မတန်ကိုလှပတဲ့နိုင်ငံတစ်ခုကိုထုဆစ်လို့ရတယ်။ဒါကြောင့်သွေးယူသွေးတန်းဖြစ်နေတာဒီစိတ်ယူစိတ်နှံအာနာယူလို့ဒီသွေးယူသွေးတန်းဘာကြောင့်ဖြစ်နေလဲစိတ်ယူစိတ်နှံကြောင့်အဲစိတ်ယူစိတ်နှံဆိုတဲ့တရားကသူတို့စိတ်ကိုခွာစည်းပြီးတော့နော်ထောက်တီးရမရဖြစ်နေတဲ့အချိန်မှာငါတို့တိုင်းသူပြည်သားတွေကသာဏဝရိယပညာနဲ့ငါတို့ကစူးစမ်းပြီးတော့များတိုင်းပြည်ကိုလွတ်မြောက်အောင်ဝိုင်းဝန်းပြီးတော့စူးစမ်းလိုက်မယ်ဆိုရင်အဲ့တော့တိုင်းပြည်ကမကြမတင်မှာလက်မြန်စွာလွတ်မြောက်ပါလိမ့်မယ်။ဒါကြောင့်မလို့တိုင်းပြည်မှာခေါင်းဆောင်နေတဲ့ CRPH, NUG, NUCC, တိုင်းသား EAW ခေါင်းဆောင်အားလုံးတက်ကြလို့ကြောက်သူအားလုံးနော်အားလုံးကမှန်မှန်ကန်ကန်နှစ်ဆသုံးဆတို့စူးစမ်းလိုက်ရင်ကိုယ့်အောက်ကလူတွေကခေါင်းဆောင်နှစ်ဆသုံးဆတို့စူးစမ်းရင်တိုင်းသူပြည်သားတွေကအစတရားတိုးလို့စူးစမ်းလို့မတရားမှုလုံးဝချုပ်ယုံပြီးတော့သွေးဦးသွေးတန်းတွေကိုနော်ချဖွေလို့မရအောင်အီမီမှာလွတ်ထွက်သွားစေမဲ့ຫນွေဦးရဲ့အာမန်နေနဲ့တို့၍ကုန်း၍နော်ကြကုတ်ကြကဲအမှန်တည်းရုံညစူးစားကြလွတ်အောင်အားထုတ်ကြပါလို့တိုက်တွန်းနေဥစဉ်ပြောတဲ့စကားကိုညီကုန်းချောပါတယ်ဆက်လက်ပြီးတော့ဆရာကိုချွေးဝင်းမောင်ကိုကိုချွေးဝင်းမောင်ဖိတ်ခေါ်ပါကိုချွေးဝင်းမောင်ဟေ့နော်ဆက်လက်ပြီးတော့တိုင်းသူပြည်သားများပေါ်မှာချက်ချင်းနေတဲ့ဘိုင်းတွေကိုဆွေးနွေးတင်ပြပေးဖို့ဖိတ်ခေါ်ပါတယ်